Obida sequence siri chapter 5 bo chapter 5 ga sequence siri ya blo me le so lo 3 mat tan ga 2 bo 5 mat tan ga 2 bo alo me le 3 mat tan 2 bo me le 5 mat tan ga ab 2 bo gb 2 bo lo me ya no ab ya 5 mat tan 2 bo gb ya 5 mat tan 2 bo a 3 mat tan 2 bo 3 mat tan ab gb tan me ngon to ba alo alo ma blo le so yin 13 mat a di takhan o tinai da 13 mat ya bi ตัวมันแล้วสนอเปล่าแก่ชัปเตอร์1อ่ะแหละสะดุ้มแมทอ๋อชัปเตอร์1นี่สะดุ้มแมทอะกูเต็มแมทชัปเตอร์5ก็แหละสะดุ้มแมทเอาพี่ชัปเตอร์6ส่วนแมทริกก็แหละสะดุ้มแมทเอาพี่ชัปเตอร์7ส่วนแมทริกก็แหละสะดุ้มแมทเอาพี่ชัปเตอร์1 ตรงนั้นตะบง5แม่นตะบง10แม่นมีเดชัปเตอร์2อ่ะ10แม่นชัปเตอร์3ก็5แม่นชัปเตอร์4 4เนี่ย5แม่นไปอ่ะเนาะเต็มมันมีตะบง3อ่ะ5แม่น4อ่ะเลย5แม่นอ๋อ5 6 7ก็เลย5แม่นอ่ะแม่นเนรุชัปเตอร์2ก็တော့10แม่นบ่รู้10แม่นแล้วสิงห์นะ3แม่นตะบง5แม่นตะบง10แม่นอ่ะชัปเตอร์2อ่ะ10แม่นชัปเตอร์3ไบโนมีอันก็เลย 5แม่นไปอ่ะชัปเตอร์3 4อ่ะเลย5แม่นไปอ่ะอ๋อไฟนอลเซกก็มาเปลยอยู่อ่ะดิ7เลย5แม่นไปอ่ะชัปเตอร์3อ่ะชัปเตอร์3ฮัวล่ะโคเอฟฟิเชียนต์ไบโนเมียลเอ็กซ์แพนชั่นโคเอฟฟิเชียนต์ก็5แม่นตะบงมีเดชิ่แม่นตันอ่าทายซอย3แม่นตะบงเอ้ย3แม่นตะบงเลยไม่ได้ชิ่แม่นบ่ไอ้เหรอชิ่แม่นเนาะ ဝိဖြစ်ရှင်အရှင်းမှတ်ဟုတ်တယ်ဝိဖြစ်ရှင်အရှင်းမှတ်ချက်တာ2လည်းရှင်းမှတ်ချက်တာ3ရလည်းရှင်းမှတ်အဲဟုတ်ပြီရှင်းမှတ်အချက်တာ4ကကြတော့9မှတ်4က9မှတ်သူက3မှတ်တယ်မမေးဘူး4ကအီကွေရှင်းဖိုင်နယ်စစ်ကလည်းမပြောပြပါဘူးအဲချက်တာ7ချက်တာ7ကတော့ ငါမှာပဲဟုတ်တယ်သူနဲ့သူရရှင်းမှတ်ပြီလေ3မှတ်တဘုတ်9မှတ်တဘုတ်သူရလည်း3မှတ်တဘုတ်9မှတ်တဘုတ်အဲ့လိုလေးမေးရဟုတ်ပြီဟုတ်ပြီအဲ့တော့ကျွန်တော်အဲ့မှာအရေးကြီးတဲ့ခေါင်းကတခါဒီကောင်ဖြစ်သွားပြီ1 5 6အဲဒါပဲနော်ဒီကောင်မှတ်အများကြီးမေးရအဲ့တော့ဒီ3ခန်းမှာနေသူက39ဆိုတော့39ခုမှတ်3ခန်း3ခန်းတော့39ခုမှတ်နောက်ပြီးရင်ကျပ်တာ2 3တော့ပြန်လိုက်မယ်နော်နောက်မှကျန်တဲ့ချက်တာ
မှာအမှတ်ပေးပုံပေးနေကြောက်သွားတာအရင်တော့ဓမ္မတိထန်လေးတို့ကအရင်တော့စနစ်ဟောင်းမေးပုံမှာဓမ္မတိထန်လေးဆက်လိုက်ရွေးတာတွေ ABC ရွေးတာတွေဆိုတာရှိခဲ့ဘူးလေအဲ့တော့ကျတော့အဲ့ဒါနဲ့ပေါင်းပြီးရင် chapter 5ကတခန်းကို15မှတ်အောင်ရတယ်အဲ့တော့အရင်မေးပုံဟောင်းစနစ်ကိုပိုင်း15မှတ်5ပြန်3ပြန်2ပုံ5ပြန်2ပုံအဲ့မှာဟို try ဓမ္မတိထန်တို့ကတော့2မှတ်ထပ်မေးရတယ်အဲ့မှာ15မှတ်အဲ့လိုရတယ်အရင်မေးပုံဟောင်းစနစ်မှာအော်ကျွန်တော်ကတော့1 2 7တည်အောင်မယ်အရင်စနစ်ကဒီ good စနစ်ကကြတော့127နဲ့တော့မလုံတော့ဘူး127နဲ့မလုံတော့ဘူးဆိုတော့127ကတော့အောင်မဲ့ဘူးကျင်းနေတယ်ဟုတ်တယ်50ကျော်တယ်နော်56မဲ့ရတယ်127ကျင်း56မဲ့ရတယ်ဒါပေမဲ့56မဲ့ဆိုတော့ဟိုဖြက်ဒီဖြက်ဖြက်တော့မှားမှားနဲ့ဘာနဲ့ညာနဲ့ဆိုရင်တော့ short မှားနဲ့ဘာနဲ့ညာနဲ့ဆိုတော့ကျတော့40တင်းတင်းမဲ့ရအောင်နော်ကျောင်းသားရယ်အဲ့တော့စိတ်မချဘူးပေါ့စိတ်မချဘူးဆိုတာဟိုလုံးဝဘာဖြစ်ဘူးဆိုတော့127ဟို56မဲ့အခုပိုင်နေဆိုရင်တပြိုးပေါ့56မဲ့ဆိုအောင်သွားပြီပဲ50ကျော်ဝင်40ကျော်ဝင်အောင်ရတယ်50ဒီမှာရောက်တယ်ဒါပေမဲ့ကိုယ့်ကိုစိတ်မချဘူးဆိုရင်တော့ထပ်ပြီးတော့ထက်ဆောင်ထက်ကြည့်ပြရတယ်နောက်ကန်းနေပေါ့နောက်ကန်းမှာ cycle gear ဆုပ်ပန်းကန်းရှိတယ် butter ကန်းရှိတယ်ပြီး tree go ရှိတယ်နောက်ကပါဆို3 gear ခန်းနေရှိတယ် calculator ခန်းနေရှိတယ်ထက်ကြည့်ရတယ်ဒါတင်ချာပတ်တူးပြောက်သွားတာပေါ့နော်တင်ချာတူးလို့ပြောရအောင်ပါပေါ့အဲ့တော့ဆက်ဝိုင်းနေရှိမယ်ပြီး butter တွေရှိမယ်ပြီးအဲ3 gear ခန်းနေ triangle ခန်းနေရှိမယ်နောက်ကကြတော့ဟို tree go တွေရှိမယ် calculator တွေရှိမယ်အော်ကျောင်းသားများစုကဆွမ်းဝိုင်းနေ tree ကို3 gun တွေ battery တွေကိုတိတ်မနိုင်တဲ့ခါကျတော့ဘာသွားကြည့်လဲဆို tree ကိုနဲ့ calculator ကိုသွားပြီးတော့ပေါင်းကြည့်လိုက်တယ်။71 72ပေါ့ tree က71 calculator က71 71 72ကိုပေါင်းကြည့်71 72ကလည်းအဲ့မှပဲရတယ်။73မှဒီပါရတယ်71 71ကတခန်းအောင်73မှ72ကတခန်းအောင်73မှအဲ့လိုဒီပါရတယ်71 72မှာလည်းအဲ့ကြောင့်အမှတ်များစုရကြတော့ခုနကသူလည်း71 72ကလည်းပဲ chapter ဟို6ကနေပြီးတော့နောက်လည်း72ထိအထက်မှာလည်း chapter 11 tree ကိုနဲ့chapter 12ဆိုပြီးကဲကူလက်ကလည်းပဲ
ဒါပေမဲ့
ဖြည့်နည်းပုံစံရအောင်နဲ့တော့အဆင်မပြေဘူးနောက်ဖတ်ထားဖို့လိုတယ်စာပိုက်တွေဖတ်ထားရမယ်ကျောင်းသားတွေကစာပိုက်တွေကိုအများနဲ့ဖတ်နေရမယ်အဲ့ဒါမှအဆင်ပြေပါနော်စာပိုက်ကိုကြက်ခိုင်းတာမဟုတ်ဖတ်ရမှာစာပိုက်ကိုနားလည်အောင်ဖတ်ရမယ်အများနဲ့ဖတ်နေရမယ်အဲ့လိုဖတ်နေမှအဆင်ပြေတာကြက်ခိုင်းတာမဟုတ်မကြက်ရအောင်နော်โอเคโอเคฮอบี้เราซ่าแมะเอาชัปเตอร์5ก็เสียวซ่าแมะซีเควนซ์ซีเควนซ์ว่าบาแล้วสิเนี่ยมาโลซีเควนซ์ว่าเกย์ซินซีรีส์ว่าเกย์ดันเกย์ซินนี่เกย์ดันนี่ซีเควนซ์ซีรีส์เกย์ซินเกย์ดันเนาะเกย์ซินเนี่ยบาแล้วเกย์ดันนี่โอเคไอ้ sequence series ကတော့3မျိုးရှိပါတယ်3မျိုးရှိရယ်เนาะမင်းတို့ကြောက်တာ ABG ပဲတည်နေတယ်တကယ်3မျိုးရှိတယ်တကယ်စာတင်တဲ့3မျိုးပဲတင်ရမှာအော်အဲ့3မျိုးပါဆိုနံပါတ်1ကတာမန်ဂိမ်းစဉ်တာမန်ဂိမ်းစဉ်ရိုးရိုးဂိမ်းစဉ်နံပါတ်2ဒီပေါင်းပွားဂိမ်းစဉ်ပေါင်းပွားဂိမ်းစဉ်ဆိုကြတော့တည်နေကြ AP ကိုပြောတာပေါင်းပွားဂိမ်းစဉ်ပါလေ AP ဒါမှနံပါတ်2ထပ်ပါလေ AP ကနောက်နံပါတ်3ကမြောက်ပွားဂိမ်းစဉ်မြောက်ပွားဂိမ်းစဉ်ပါလေ GP ပေါင်းပွားဂိမ်းစဉ်ပါလို့ဆိုတဲ့ AP မြောက်ပွားဂိမ်းစဉ်ကို GP ဟုတ်နော်တာမန်ကိန်းစီရတော့တာမန်ပဲတာမန်ကိန်းစီဘယ်လိုတော့ကနံပါတ်1တာမန်ကိန်းစီကိုဆရာရှင်းတာတာမန်ကိန်းစီတာမန်ကိန်းစီများတွင် formula မရှိဘူး formula မရှိဘူးအော် formula ကျက်ဆရာ formula ကြီးကျက်ဆရာလို့လားဆိုတော့မလို့ပေးထားတဲ့ rule of formation နဲ့တွက်ချက်ပြရမယ်အဲ့တော့ဟိုသုံးမှတ်တမ်းမှာမေးတာပေါ့နော်ဒီကောင်တွေကသုံးမှတ်တမ်းလေးမှာမေးတာငါးမှတ်တမ်းလေးကတော့မေးတယ်မေးတာတော့မရှိဘူးအဲ့ဒီတာမန်ကိန်းစီပေါ့နော်အော်တာမန်ကိန်းစဉ်မှာ formula တွေမရှိဘူးပေးထားတယ်သူပေးဥစားပေးထားတဲ့ rule of formation နဲ့တွက်ပြရမယ်ဥစားပေးထားတဲ့ formula ပေါ့ကွာဥစားပေးထားတဲ့ formula တွေနဲ့ပဲတွက်ပြရမယ်အာနံပါတ်1တာမန်ကိန်းစဉ်ကြောင့်ဆရာရှိကာရက်ရှိရနော် okay အားပြီးဥစားတိုင်းဆရာပြပြလိုက်မယ်တာမန်ကိန်းစဉ်ရောအနံပါတ်1ကပေါင်းပွားကိန်းစဉ် okay ပေါင်းပွားကိန်းစဉ်ကမျိုးသိနေကြ AP ကိုပြောတာပေါင်းပွားကိန်းစဉ်ပါလဲဆိုရင် AP ပါအဲ့တော့ပေါင်းပွားကိန်းစဉ် AP ကိုဘယ်လိုခေါ်လဲဆိုရင်နံပါတ်1ဒီ A ဆိုတာက arithmetic P ဆိုတာ progressing arithmetic progressing ကို AP လို့ခေါ်တယ်တူတော့ AP arithmetic progressing အဲ့ဒါပါလို့ဆိုပေါင်းပွားဂိမ်းစဉ်ပါဟုတ်နော် arithmetic progressing ပါလို့ခေါ်တယ်ပေါင်းပွားဂိမ်းစဉ်ပါ okay အော် AP ဆိုရင်ဆရာတို့ကလောဆယ်ဆရာတို့က AP ထိပဲဆရာတို့ချပြပြီးသားတယ် GP ကိုဆရာမသွားသေးဘူးတော့ခုတင်မှာကတာမန်ဂိမ်းစဉ်တင်မယ် AP တင်မယ်ဟုတ်နော် GP ကိုဆရာတော့မသွားဘူးအော် AP နဲ့ပတ်သက်တာဆရာတို့ပြောမယ် AP မှာဆိုရင်သူကနှုတ်လက်တူရင် AP ဖြစ်တယ် AP ဖြစ်ရင်နှုတ်လက်တူတယ်အဲ့တော့ AP ဆိုတာကနှုတ်လက် common different နှုတ်လက်ဆိုတာ common different common different ဆိုရင်နှုတ်လက်တွေတူရမယ်တဲ့ AP ဒီမှာနှုတ်လက်တွေတူရမယ်အဲ့တော့နှုတ်လက်တွေဘာဖြစ်လဲဆိုရင် AP ဖြစ်ပါလေ AP ဖြစ်ရင်နှုတ်လက်တွေဒါဆက်မှတ်ထားမယ် AP ဆိုရင်နှုတ်လက်တွေတူရမယ်နှုတ်လက်တွေ AP ဖြစ်တယ်အဲ့တော့ပစုပ်ယူနေရမယ်နော်ယူနေရမယ်အော်နှုတ်လက်တွေ AP ဖြစ်တယ် AP ဖြစ်ရင်နှုတ်လက်တွေလည်းနှုတ်လက်တွေ AP ဖြစ်တယ် AP ဖြစ်ရင်နှုတ်လက်တွေလည်းဟုတ်ပြီဘလို့နှုတ်လက်တွေကလည်းဂိမ်းစဉ်လေးပြလိုက်တယ် u1 u2 u3 as so on un ထားပါတော့1 2 3 4 5 6 7ဂိမ်းစဉ်အများကြီးရှိတယ်နန္ဒနော်ဟုတ်ပြီအဲ့ဒါတွေကနှုတ်လက်ဘလို့တူလဲဆိုရင်နောက်ဂိမ်းတွေကရှေ့ကိအောင်တော့တယ် u1 တွေက u2 တွေက u1 ကိုနှုတ်ချင်းပြီး u3 တွေက u2 ကိုနှုတ်ချင်းနဲ့ညီရယ် u2 တွေက u1 ကိုနှုတ်ချင်းပြီး u3 တွေက u2 ကိုနှုတ်ချင်းနဲ့ညီရယ်တတိယဖြင့် UN လေးကဒီမှာပြောဆိုရင်တစ်ခုလျှော့တယ်ဟုတ်လားနှစ်ဆိုရင်တစ်ခုလျှော့ရင်တည့်ရတာလေသုံးဆိုတစ်ခုလျှော့ရင်နှစ်ရတယ်အဲ့တော့2လေးက U2 လေးက U1 ကိုနှုတ်ချင်းတည်း U3 လေးက U2 နှုတ်ချင်းတူတယ်နှစ်အားဖြင့် UN ကိုဘာလဲဆိုရင် UN-1 ကိုတစ်ခုလျှော့ရင်းနဲ့တူတယ် UN-1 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 နော်အဲ့ဒါဘာလဲဆိုရင် common different ဒီလိုရှာပါcommon difference ဘာလို့ရလဲဒီလိုရှာတယ်ဘယ်လိုမှတ်မယ်ဆိုရင်နောက်ထပ်ဘာလို့နှုတ်ရှေ့အောင်နောက်ဒီနေ့ကရှေ့ကိုနှုတ်ရင်ဒီရတယ်ဒီလိုချင်းနောက်ဒီနေ့ကရှေ့ကိုနှုတ်ဒီရတယ်ဟုတ်နော်ဒီဆိုတာလည်းဆိုရင် common difference ဒီဆိုတာဘုံချာနာချင်း common difference လို့ခေါ်တယ်နော်ဟုတ်ပြီဘုံချာနာချင်း common difference ဒါကြောင့်ပြီးရင်သူ့ရဲ့တင်ကြတာ sin quality ပြပါမယ်နေနေလေးအဲ့တော့ဒီပုံစံတွေကဘာနဲ့လားတဲ့တွေ့ရဆိုရင်ဆရာနမူနာပြမယ်မျိုးကနန်းစဉ်ကိန်းကနန်းအစဉ်တွေပေါ့နော် 1 2 3 4 5 6 7 8 9 10 11 ညာရှိတယ်ဂိမ်းစဉ်ဆရာတို့ချရေးလိုက်တယ်ညာကြီးပဲနော်ဂိမ်းစဉ်တွေဆရာတို့ချရေးလိုက်တယ်ချရေး1 2 3 4 5 6 7 9 10ညာကြီးချရေးလိုက်တယ်ဂိမ်းနဲ့ဂိမ်းစဉ်အဲ့အကြဘာလို့လဲဆရာတို့အဲ့ဒါကိုဆရာတို့ common difference ကဘာဖြစ်မလဲ
ဟုတ်ချလားဒီကနောက်တစ်ရက်ရှေ့ကိုနောက်တစ်ရက်အနှစ်တစ်ရက်ကတစ်ကိုနောက်တယ်နှစ်တစ်ရက်တစ်ကိုနောက်တယ်နှစ်တစ်ရက်တစ်ကိုနောက်လဲတစ်တစ်ဟုတ်ပြီအဲ့ဆိုရင်၃လရက်နှစ်ကိုနောက်တယ်၃လရက်နှစ်ကိုနောက်လဲတစ်အဲ့ဆိုရင်၄လရက်၃လရက်တစ်ဟုတ်ပြီအဲ့တူတူပဲကိုလုံးမတူတာဘာလဲအဲ့ဒါကိုပြောတာဒါကိုပြောတာအခုတူတူပဲပြောတာအဲ့ဒါကိုကွန်မွန်ဒစ်ဖရန့်ဒါကိုပြောတာနော
ဒါလည်းပဲเนาะဒါလည်းပဲเนาะဟုတ်ပြီအဲ့တော့ရိုးရိုးလေးပါပဲတင်းတင်းတုံးရင်းငါးချက်ကိုရင်ပို့လို့ဆိုရတော့သူရဲ့ကွန်မွန်ဒစ်ဖရန့်နေဘယ်လောက်ဖြစ်မလဲဆိုတော့နှုတ်ကြည့်ပေါ့နောက်တစ်ရက်ရှိရောနှုတ်ကြည့်ပေါ့ဝမ်းနေမြင်ရတာဟုတ်လားကြပါတယ်ဝမ်းနေရတာဟုတ်တာเนาะကွန်မွန်ဖုန်ချာလာကြရင်ဝမ်းရဟုတ်ပြီအဲ့တော့ဒီဘောဒီကနားလေသွားပြီဆိုလို့ရှိရင်နောက်ဆုံးတော့ဖ
be me, no? You want to bargain it. For be as I you were to am I doing to do it black am I now and to D. As I you were to am I doing to do it black am I now and to D. Now go to as I you to am I doing to A black L. As I'm not going to finish. No, who here? The cool other am I doing to do it black am I now and to D. Now go as I you to am I doing to A black L. No, who here? Yeah, but I don't know who here is. The as and the last time the else at the end. That do you have it? That at the end. L D ya, L so pada less than nasong kini lom juga. Ada dia bi di dalam tu, no? Rong ni dia dia beri dia ni. L so less than, A so first than, D so common different, U so the and then, no? And jadi mau gain, ada dia no di dalam, no? Habis dah L D perlu jari. Dah jauh pada sini U form lah, E D D tu in, E ni D ni tu in, dah asal itu perlu jari. No, asal itu khusyuk, no? Jadi ada perlu jari. Habis dah di dalam U and U itu A plus and minus one into D. You are going to A plus and minus 1 into D. As I'm going to am I doing into 2 A plus and minus 1 into D. Now as I'm going to am I doing into A plus L. How about that? As I'm going to. A as well, arithmetic mean. Arithmetic means what? Bongwa. Tamagini. Means what? Tamagini. Bongwa tamagini. A plus D. In a B net bong. In a sa. That is the formula line. Folks are line. Yeah. AM so bad, ini fikir bong ini nazar dah ber. Lu cetah mana dari ber? Dari yang cetah. I formula tu, AB tu bisu ing gua. D formula gua yang cetah. UM formula, SM formula, ah yang cetah. AM ni balik kena thale. Pusat ni mac AM so balik, ramai tu ming balik susah sih beli. Macam mega macam macam ni dia mana? Ah UM SM, UM SM, betul? Ah dia dia. Ah so dia UM ibu tu. You and equal to A black and minus 1 into D. Into D, that's who. You and equal to A black and minus 1 into D. Copy. S and equal to. S and equal to M by 2 into 2 A black and minus 1 into D. No, but S and. S and equal to. S and equal to M by 2 into A black and. That's how we have to do it. We have to do it. Okay, terus nak buat dia buat jasa naik bawa tapi ini tuh jangan thay dong. Okay, ah, form nak mana? Okay, jauh dulu aja, jauh di mana? Sikuan sih mak, pusat dalam domio sih deh, pusat bungkang domio sih deh. Ah, baru sih, tambah gizi, bawa gizi, jaga gizi. Tambah gizi mak form lah sih dah so, mesin. Lalu, pita deh reformation deh, tuh dia. Okay, nama ni ka, bawa gizi. Bawa gizi apa lu kau leh? Remedy progressing, AP lu kau leh. Bawa gizi apa leh? AP. Ah, A B, hobi. Oh, nak buat gini tu jawab aku leh. G B. G B. Oh, pemuat gini tu A B, nak buat gini tu G B. Ah, jadi apa? A B O yang satu, A B C O yang satu macam tu jawab. A B ni pada dah yang yang lupa mana, no? Oh. Okay. Dah, no? Ah, jadi A B solution. Ramai tu program ni macam A B solution balai tu macam no letter dua. No letter dua. A B solution no letter dua, no letter dua A B P dia. Ah, yang jadi dah. A B P no letter dua, no letter dua A B P dia. Abi, abro A B P lah tu. Nak gini aja sih kau, nak deh. Nak gini aja kau, nak dia macam, kau mesti friend dia, no? Abi dah tu pengsan di A B F pengsan. Oh A B F formula apa tu? U N formula sih ya. U N equal to A plus and minus one into D. Asal equal to M I do into 2 A plus and minus one into D.
as I equal to m I going to do a plus l. Or a d d ရပါလဲဆိုတော့ a ဆိုတာ first step မှာ gain d ဆိုတာကျွန်တော်ပြောခဲ့တာဒါပဲနောက်ကြီးရရှိကုန်လို့ common difference အာ d ပဲ a ဆိုတာ first step မှာ gain တော့ d ဆိုတာ common difference ဒါတော့ဒီတိုင်းဆိုတော့ u1 ရပြီနော်အဲ့တော့ sn အတိုင်းပဲ sn equal to m I going to do a plus m I နဲ့ဝင်2 d အဲ့ဆိုတာ gain လုံးတွေပဲအဲ့တော့ a d ဆိုတာပြောပြရအောင်နော်ဟုတ် a d ပြီးတော့ a ဆိုတာ first step d ဆိုတာ common difference ဘုံချနာချင်း common difference ဆိုတာဒါပြောရအောင်နော် common difference ဟုတ်ပြီအဲ့လိုအဲ့လိုပုံစံလေးတွေအဲ့တော့ဥစ္စာတိုင်းဥစ္စာတိုင်းမှာဘာ formula တွေတိုင်းမှာဘာပါလဲဆိုရင် um မှာလည်း a d တွေမပါဘူးလားပါပါ sn မှာလည်း a d မပါဘူးလားပါပါ sn တော့ဒီမှာ sn formula မှာ a d တွေပါနေပြီအဲ့တော့ပုံစံမှာမတိမဖြစ်သိရပါက a d ပဲအမှန်လားနော်ဥစ္စာတိုင်းမှာလည်းမတိမဖြစ်သိရပါ a d ပဲ a နဲ့ d နဲ့အရင်ရှာပါရှာပြီး a နဲ့ d နဲ့ရရင်ကျွန်တော်ကိုတွက်လို့ရပြီအဓိက a b တွက်ရင် a d သိရမယ် a ဆိုတာ first term d ဆိုတာ common difference a b ဆိုတာ a p u ဆိုတာတွက်ဖို့လည်းပါလိမ့်ရမယ် a နဲ့ d နဲ့ရအောင်ရှာဟုတ်နော်ทำเนาะโอเคเอาดักขึ้นเนาะเสียงนี้ขึ้นมาถัดไปเอายีไปมั้ยโอเคถ้าก็ปุ๊บสาตกโดดได้นึกเนาะคุณน่ะฟอร์มูลาโอเคปุ๊บสาตกโดดได้นึกเฉล็ดนี่ก็1 2 3 4แจ4แจชื่ออ่ะအဲ့တော့နံပါတ်1ဒီပါလဲဆိုရင်နံပါတ်1က AB ဖြစ်ကြောင်းပြလို့တော့နှုတ်လက်တစ်ခုစီရှာပြီးညီကြောင်းပြပါဥစ္စာ AB ဖြစ်ကြောင်းပြပါရှိုးတဲ့လေလားပဲ AB ဖြစ်ကြောင်းပြပါဆိုရင်ဆက်တော့ပါလေနှုတ်လက်တစ်ခုစီကိုရှာပြီးညီကြောင်းပြညီကြောင်းပြမယ်နှုတ်လက်တစ်ခုစီရှာပြီးညီကြောင်းပြတော့သိရနော်နောက်တည်းကရှေ့ုံတော့လေနောက်ကင်းနေရရှေ့ုံတော့ဆက်တော့ပြောနောက်ပြောတာအဲ U1 U2 U3 U4 အဲ့တော့ maybe ဆိုရင်ဆက်တော့နောက်တည်းကရှေ့ုံတော့မယ်လေU2 တဲ့က U1 ကိုနှုတ်ချင်းဒီ U3 တဲ့က U2 ကိုနှုတ်ချင်းနဲ့တူတယ်ဒါမှမဟုတ် U4 တဲ့က U3 နှုတ်ချင်းနဲ့လည်းတူတယ်တူတယ်နောက်ထပ်ရအောင်နော်ရှေ့ကိုနှုတ်ရှေ့ကိုနှုတ်တာအဲ့ဒါဒီကောင်က AB ဖြစ်ကြောင်းပြမယ်ဆိုရင်နှုတ်လက်တစ်ခုစီရှာပြီးညီကြောင်းပြရအဲ့ဒါနံပါတ် 1 AB ဖြစ်ကြောင်းပြထိုင်ရလို့ပြမယ်နံပါတ် 2 AB ပုံစံတွက်ဖို့အတွက်ကိုဆရာကတော့ပြောပြီးသားဘာနဲ့ကြောင်းလဲရလား A နဲ့ D နဲ့ရအောင်ရှာနံပါတ် 1 အဲ့ဒါပဲA B ဖြစ်ကြောင်း A ပုံစံတွက်မယ်ဆိုရင်ဘာနဲ့ဘာနဲ့ရအောင်ရှာ A နဲ့ D ရအောင်ရှာ A နဲ့ D ရအောင်ရှာရမယ်ဟုတ်ပြီအဲနံပါတ်1နော် A နဲ့ D ရအောင်ရှာမယ်ဒါ A B ပုံစံတွက်မယ်နောက်ကို gain လုံး10နေပေးထားမယ် gain လုံး10နေပေးထားမယ်ဆိုရင်ကျတော့ UN formula သုံးပြီးညီမကြီးနေရမယ် gain လုံး10နေပေးထားမယ်ဆိုရင် UN formula သုံးညီမကြီးရေးပြရမယ်နော်โอเคนะฮัลโหล AB ปุ๊บสอดออกหมดเลยบาไม่ได้ยอมชาเลย A เนี่ยดีเนี่ยยอมชาเกลงแต่ไปทําเลยส่วน UN formula ตรงญาจีนี่ UN formula ตรงอ่ะดีอ่ะเนาะ UN equal to A + M - Y * D สนัดแจกให้ formula ไอ้ UN formula ตรงไปอ่ะแล้วก็ power less sign นี่ไปทําเลยส่วนบาได้ SN formula ตรง SN equal to M - 2 A + M - Y * D ถ้า power less sign นี่ไปให้อะไรตรงมั้ยแล้วก็จะเราequation တစ်ခုကိုနှုတ်ချင်းဖြင့် a နဲ့ d နဲ့ရှာလဲရတယ် a နဲ့ d နဲ့ရှာုံစံကြီးက equation တစ်ခုပေါ့ခုက un formula equation တွေ sn formula ရဲ့ equation အဲ့ equation တွေကိုနှုတ်နဲ့နှုတ်ချင်းနဲ့ a နဲ့ d ရှာလို့လဲရတယ်ဒါ a နဲ့ d ရှာဖို့တော့ကိုပြောပြတာเนาะ a နဲ့ d ရှာဖို့တော့နံပါတ်3အစင်လိုက်ကိရှာမယ်ဆိုရင်တဲ့အစင်လိုက်ကိတော့ဘယ်လိုရှာမယ်ဆိုရင် u2 equal to u1 + d ဒီမှာ d တိထားတယ် common difference ဆိုရယ် d ကိုတိထားတယ်တိထားတယ်ဆိုရင်တော့ u1 ရဲ့ common difference d ရဲ့တိထားတယ်ဆိုရင် u2 ရှာလွယ်သွားပြီယူ2လို့ကျင်ဒါ U1 ကိုဒီပေါင်းတယ်ဒီပေါင်းတယ်ယူ3ကိုဆရာကျင်အဲ့ U2 ရတဲ့တန်ဖိုးဒီပေါင်းတယ်ယူ4ဒါကျင် U3 ရတဲ့တန်ဖိုးဘာပေါင်းလဲဒီပေါင်းတယ်ဟုတ်ယူ2လို့ကျင် U1 ကိုဒီပေါင်းယူ3ကိုလို့ကျင် U2 ကိုဒီပေါင်းယူ4လို့ကျင် U3 ကိုဒီပေါင်းအဲ့လိုရှာရင်ပိုလွယ်တယ်ဒါအစင်လိုက်ကိနေရှာတာနော်အပုစာလိုင်းနဲ့တည်ရလိမ့်မယ်ဒီပုံစံမှတ်ထားပြီးရမလားနောက်ကနံပါတ်4အချိန်မြောက်ကိနေရှာမယ်အချိန်မြောက်ကိနေရှာမယ်ဆိုလို့ရှိရင်ဆိုအချိန်မြောက်ကိနေမှာ UN equal to A + M - Y * D ဒါ UN formula ဟုတ်ပြီအဲ့ဒီမှာဆရာတော့အေးစရာပေးလိုက်တယ် United ကိုဆရာတို့ရှာမယ်
United ကိုဆက်မယ်ဆိုလို့ရှိရင်ဆိုတော့ n နဲ့ဘာလဲတဲ့90တဲ့ United equal to a plus 80d လို့80d ရပါလားဆိုရင်ဆိုတော့ဒီကောင် United ပဲထားပါတော့မကြောက်တက်ကြည့်အောင် United equal to เนาะ a ပဲ a plus n minus 1ပြောခဲ့လို့လားပြောခဲ့ပါတယ် n minus 1 n နဲ့ဘာလို့ထည့်တယ်90ထည့်တာဆိုတော့90 minus 1 into d မဟုတ်လားဟုတ်ပါတယ်အဲ့ဒါဆိုရင်ဆိုတော့ထည့်တယ် a plus 16 တရားတင်းလို့18မရဘူးလား18 d a plus 80d ပေါ့ဟုတ်လားတခုလျှော့လိုက်တယ်United ဆိုရင် a plus 80d ဟုတ်ပြီအဲ့ဒါဆိုရင် U20 ဆိုလို့ရှိရင် a plus 90d တခုလျှော့မှာ 90d ပဲ minus 1ဖြစ်တာပေါ့နော် and minus 1ဆိုဒီ n လေးက minus 1ဆိုတခုလျှော့မှာသူဒီ19ဖြစ်မယ်ဆိုလို့ရှိရင်တင်းတော့18ရာသူဒီ20ဆိုရင်19 20ဆိုရင်19ဟုတ်လား100ဆိုရင်69 69ရမလားဟုတ် n က100ဆိုရင်ဒီကောင်69အဲ့ဒါတခုလျှော့ထားတာရမလားဟုတ်ပြီအဲ့ဒါဆိုရင်မှာထားမလို့ n ဒီ200ထားမလို့200u20 ဆိုတော့ u2 ကတော့ဆိုရင် a plus block ဒီတယ်အဲ a 139 အဲတခုလျှော့ပါ139 119d ဒီရနော် 199 sorry 199d 139 ရတယ်နော်တခုလျှော့ပြီးအောင်ဟုတ်ပြီအဲ့တော့ u90 ပေးထားတယ် u90 ပေးထားဆို u90 equal to a plus 80d ဟုတ်နော်အဲ့တော့ကိုဒီ u10 ကိုကွာတည်ထားတယ်ခါu10 ကိုတည်ထားရဲဆိုလို့ရှင် u10 ကိုဆက်ချလိုက်တယ် u10 ပြီးရင်လိုအပ်တဲ့ရေတပ်ဘောက်ဆိုရင် 9 ရှိမှာလေ u10 နဲ့10ရဲ့30ရဲ့ 9 ရဲ့ဘောက်19မရောက်လား19ပြန်ရတော့ u10 ကိုတည်ထားရဲဆိုရင် 90 ပဲဆိုတာ 90 ကိုရှာပြီးတော့ပေါင်းလိုက်အောင်ဒါ united ရမယ်ဒါလေးတွေရတော့ဒီမှာဆိုရင်မျက်စိလဲဝိုင်းမယ်ပုစာတွေ့ရင်တော့ရှင်းသွားနေမယ်နော်ဒါကြိုတိဖို့လည်းဆောက်ချပြီးထားတာပုစာတွေ့ရင်ဒါလေးကိုပြန်ပြောပြပေးမယ်ဒါကူတော့လည်းတိဖို့ရည်ကြီးတယ်အော်ဒီမတိဖြစ်သေးရမှာ initial တိရမယ် ab ဖြစ်ကြောင်းပြရရဲ့AB ပုတ်ဆက်တော့ဖို့တဲ့ဘာတွေဘာရောက်ရှာမယ်ဒါကိုသိဖို့ရည်ကြီးတယ်။အော် AB ပုတ်ဆက်တော့ဖို့တဲ့ A နဲ့ဒီရောက်ရှာမယ်။ AB ဖြစ်ကြောင်းပြမယ်ဆိုရင်နှုတ်လက်တစ်ခုစီရှာပြီးညောင်းပြမယ်။ဒါလေးရောက်တည်ထားမယ်။အော် Kinon 10နေပြီးရင်ဆိုတော့ UN formula သုံးမယ်။ UN formula ဒါပဲနော်။ Kinon 10ပြီးရင် UN formula သုံးမယ်။ပေါင်းလက်စမ်းပြီးရင် SN formula သုံးမယ်။နောက်တော့ A နဲ့ဒီရှာဖို့တဲ့ equation နှစ်ခုကိုနှုတ်ချင်းနဲ့ A နဲ့ဒီရှာလို့ရတယ်။ရတယ်။ equation နှစ်ခုတည်ထားရဆိုရင်အဲ့နှစ်ခုနှုတ်ချလိုက်လို့ရှိရင် A နဲ့ဒီရှာလို့လည်းရတယ်။အော်နံပါတ်1နဲ့နံပါတ2ကိုတည်ထားလို့ရတယ်နော်။မတိမဖြစ်သေးရမယ်။ຕົງດີຊາລົວດີກອງວ່າປົກສາລາລູຊິອະເສດໄດ້ກິນຊາຊິບໍ່ຊາມາແລ້ວສຸຍດີຟອມູລາຊາມາເນາະຕົງແນ່4ຢູ່ຈາລະປົກສາຕະບໍດຽວຫນາຍຈາປ່ຽນໄປມາຈາເນາະໂອເຄໂອເຄໂອເຄດາກະໂນເຕຊັນດີໂນເຕຊັນສໍວ່າບາລະໃສໂຕແຄໍວໍຕຶງກິດາຕຶງກິດາຄໍວໍດີເນາະອໍມາປົກສາລະມາຟັດສະແຕນລູຕື່ໄລດີfirst term ဆိုပါလို့ a a ဆိုတာ first term ပဲ a ဆိုရင် first term l ဆိုပါလို့ဆိုရင် last term first term ဆိုတာပထမကိန်း first term ပါကိန်းနဲ့ပထမကိန်း l ဆိုတာ last term last term ဆိုတာနောက်ဆုံးကိန်းနောက်ဆုံးကိန်းလုံး n ဆိုတာက term term ဆိုတာကိန်းလုံးပြောတာ number တူပဲ1 2 3 4 5အဲ့ number တွေကို n လို့ပြောတာနော် m ဆိုတာကိန်းလုံးနေ term ကိန်းလုံးနေပါ term နေ n term n ချိန်မှာ ph တင်ထားတယ် n ချိန်နောက်ကိန်းအတန်းလို့ပြောလိုက်ရင် u1 ပြောရမှာအတန်းဆိုပါလေ u1 ဟုတ်ပြီအဲ့ဒါဆိုဆရာတို့ပြန်ပြောလိုက်မယ်အနေမှာအနေမှာဆို9 တန်း9တန်းဆိုပြောလို့ရှိရင် u9 ဟုတ်သွားမှာနော်အတန်းဆိုရင် u1 9တန်းဆိုပါလေ u9 20တန်းဆိုရင် u20 ရပါလားအဲ့တော့ဒီအနေမှာကိန်းလုံးတွေကပြောင်းသွားနိုင်တယ်တကယ်လို့ n အတန်းဆိုလို့ရှိရင် un ကိုသုံးမိရမယ် u1 ဟုတ်ပြီအဲ့အနေမှာဆိုကိန်းနဲ့ထည့်လိုက်ပြီ99 dam ဆိုပါလေ u9 9 dam ဆိုပါလေ u9 ရအောင်နော်အဲ့မှတ်ထားပါအဲ့လိုမှတ်ထားပါ okay အဲ့တော့ခုနပြောခဲ့တဲ့ n ဆိုပါလေဆိုရင် number တွေပါ1 2 3 4 5တားနိုင်တယ်နော်ဒီမှာ1 2 3 4 5တားနိုင်တယ်ဟုတ်ပြီအဲ့နောက်ထပ်ပြောမယ်နောက်က sn sn ဆိုပါလေ sn to n dam sn to n dam ဆိုတာက n ချိန်ထိပေါင်းထားတာ sn ဆိုတာ sn to n dam n ချိန်ထိကိုသူကပေါင်းထားတာ sn d ဆိုပါလေဆိုရင်ဆုံးနာပြောခဲ့ common different d ဆိုတာ common different ဟုတ်ပြီ r ဆိုတာ common ratio အဲ့ဒါကဘာလဲဆိုရင် gb မှာပါသွားပြီ r တော့ gb ခေါ်ဖို့တင်ကြတာပါပါရဲ့နော်ဒါတော့ d ကြီးရောက်ဆရာကပြောပြပါလိမ့်ဩ r ဆိုတာ common ratio နောက်ပိုင်း gb တင်လို့ရှိရင် r ဆိုရင် common ratio နောက် s ဆိုရင် sin to infinity ဒါလည်းဒါ gb ဘိုင်းနေဒါတွေရပါလဲဆိုရင် gb နေဒါ gb နေနော်အဲ့မှာ am ကိုပြောခဲ့တဲ့ am ဆိုတာ arithmetic mean နော် am ဆိုပါလေ arithmetic mean am ဆိုတာ geometric mean ဟုတ်လားအော်ဒီမတင်းဖြစ်တည်ထားမှာဟဲ့ဂိမ်းလုံးနေ a d a d n d a d n d s n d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  မတင်းဖြစ်တည်ထားမှာเนาะ d d တည်ထားမှာလို့ a b လောက်မှာဆိုရင်ဇာတ်ကဒီ
ဒီနေ့ 3 4 5 6 အဲ့ခေါ်ခေါ်ချောင်းလို့ဒီတယောက်တည်ထားရမယ်အော်ကွန်မွန်ဒစ်ဖရင့်ကိုပြောရရင်ပါကြမယ်ဒီရှားရမယ်ဒီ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 ရမယ် first dance ဆို a last dance ဆို l အော် 10 နေပြရရင် 10 ဆို n ကိုပြောတာ n ဆိုတာနံပါတ်တွေ n dance ဆိုလို့ရှိရင် un ကိုပြောတာ 9 dance ဆိုရင် u9 ဟုတ်ပြီ second dance ဆိုရင် u2 ဟုတ်လားတာမျိုးတွေဆိုတာတည်ရမယ်နော်နံပါတ်တွေနဲ့တွဲတည်ရမယ် sand to n dance ဆိုလို့ရှိရင် sn ဒါကြောင့် sand to 9 dance 9 dance ဆိုတာ s9 ဟုတ်ပြီရမယ်နော် sand to n dance ဆိုရင် sn n ရမှာ 9 ပြောင်းရတယ် sand to 9 dance ဆိုရင် s9 ဆရာဘယ်လိုတည်ရလဲ ဟုတ်နော် common difference ဆိုတာလဲ d common ratio sand to infinity geometric mean ဆိုတာ gp နဲ့ဆိုင်သွားပြီနော် အဲ့တော့ ab တခုပါတယ် ab ကဆိုရင် an arithmetic mean ဆိုတာပြောခဲ့ an an ဆိုရင် ပေါင်းပါကိန်း mean ဟိုဟာ ab ဆိုတာပေါင်း ကိန်းနှုန်းတစ်ခုပေါင်းပြီးနှစ်နဲ့စားတာ ab ဒါလည်းပုံစံလိုက်ပြောပြမယ်နော် arithmetic mean ဟုတ်ရမယ်နော် ခေါ်ပေါ်လေးနဲ့တို့ဒါဒီကိုကြက်ထားမှာတွေ့ထားမှာ ဒါပြီးအဲ့တော့ AB ကိုပုံစံတွေမသွားခင်မှာဘယ်လိုလဲဒီခေါ်ပေါ်လေး formula တွေပုံစံတွက်နည်းတွေစောနာကပုံစံတွက်နည်းသူရဲ့ရှေ့မှာသင်ခဲ့တာ formula တွေနော် formula တွေ AB ရဲ့ formula တွေ AB ရဲ့ပုံစံတွက်နည်းတွေ AB မှာရှိတဲ့ကိန်းလုံးတွေရဲ့ tan notation ခေါ်ပေါ်လေးတွေကိုဇာတ်လို့ကဟိုပြောပြပေးပါရနော် ဒီချိန်မှာဆက်ပြောပြပေးပါရတယ် နောက်ချိန်သင်ချာချိန်မှာဆိုလို့ရှိရင်ပုံစံတွေဇာတ်စတာပဲနော် ဟုတ်တော့ဒီနေ့ကတော့ formula နဲ့ဇာတ်ပြပေးပါရ ဒါပဲနော်ဟုတ်ကဲ့ဒါပါပြီဒါတို့တင်ချာချင်းလမ်းနားပါပြီနော်နောက်ချိန်ရမှာကျတော့ပုံစံတွေတွားကြပါမယ်နော်ဒီဟာတွေရောက်လာတာပါဗျာပြပါပြီးတော့လည်းကျွန်တော်ခုနကပြောတဲ့ဒီဟာတွေကို messenger နဲ့ပြန်ပြီးတော့ formula လေးပြန်ပို့ပေးရမယ်နော်မှားပါဆိုလို့ဒီဟာမှားပါဆိုလို့ပြန်ပို့ပေးရပါမယ်โอเค